ဆက်ပြီးတော့သတင်းစာမတွေကိုတင်ဆက်ပေးပါမယ်ရှင်။မြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးအထူးကော်မရှင်မစ်စီယန်ဟီလီဟာရခိုင်ပြည်နယ်ကိုခရီးမထွက်ခင်ဒီကနေ့ဒီမြန်မာအမျိုးသားလူ့ခွင့်ရေးကော်မရှင်အဖွဲ့နဲ့တွေ့ဆုံခဲ့တယ်လို့အင်းစိန်ထောင်ကလည်းတွားရောက်လည်လာခဲ့ပါတယ်။ကုလအထူးကိုယ်စားလှယ်ရဲ့အစင်ကစားဟာမြန်မာနိုင်ငံမြောက်ပိုင်းမှာဖြစ်ပွားနေတဲ့လက်နက်ကိုင်ပြပခါတွေနဲ့ရခိုင်ပြည်နယ်အခြေအနေပကတိအနေထားတွေကိုမှန်မှန်ကန်ကန်ရေးသားနိုင်လိမ့်မယ်လို့မျှော်လင့်တဲ့အကြောင်းမြန်မာအမျိုးသားလူ့ခွင့်ရေးကော်မရှင်ဥက္ကဋ္ဌကပြောပါတယ်။အပြည့်စုံကိုတော့ VOA မြန်မာပိုင်းသတင်းတောက်ကိုထက်အောင်ကတင်ပြပေးပါလိမ့်မယ်ရှင်။မြန်မာနိုင်ငံရဲ့လူ့ခွင့်ရေးအခြေအနေတွေကို၅ချိန်မြောက်လာရောက်လည်လာတဲ့ကုလသမဂ္ဂအထူးကိုယ်စားလှယ်မစ်စယန်ဟီလီဟာဒီကနေ့မှာမြန်မာအမျိုးသားလူ့ခွင့်ရေးကော်မရှင်အဖွဲ့နဲ့တွေ့ဆုံပြီးကော်မရှင်အဖွဲ့ရဲ့လှုပ်ဆောင်နေတဲ့အကြောင်းကိုမေးမြန်းဆွေးနွေးခဲ့ပါတယ်။ဒါ့အပြင်အင်းစိန်ထောင်ကိုလည်းတွားရောက်လည်လာခဲ့တယ်လို့ရခိုင်ပြည်နယ်ကိုလည်းညနေပိုင်းမှာတွားရောက်ခဲ့တာပါ။မစ်စယန်ဟီလီအနေနဲ့ပြီးခဲ့တဲ့အောက်တိုဘာလအစောပိုင်းမှာပြိပခဖြစ်ခဲ့တဲ့မောင်တော်ပူသီးတောင်တို့အပါအဝင်စစ်တွေနဲ့ရဲတပ်တောင်တို့ကိုလည်းတွားရောက်ဖို့ရှိပါတယ်။သူအနေနဲ့ရခိုင်ပြည်မြောက်ပိုင်းကိုတွားလည်လာတဲ့အခါမှာအစိုးရလုံခြုံရေးအစီအစဉ်နဲ့တွားရောက်ရမှာဖြစ်တာကြောင့်အဲ့ဒီမှာနှစ်ဖက်အတိုင်းဝိုင်းနဲ့တွေ့ဆုံတဲ့အခါလွတ်လွတ်လပ်လပ်တွေ့ဆုံမေးမြန်းပြောဆိုခွင့်ရပါမလားဆိုတဲ့ VOA ရဲ့အမိကတော့မစ်စယန်ဟီလီက Well please wait until I finished my mission ကျမရဲ့ဒီတစ်ခေါက်ခီးစဉ်လေးလာပြီးစီးတဲ့အချိန်ထိတော့စောင့်ကြည့်ဖို့လိုပါတယ်လို့ကော်မရှင်နဲ့တွေ့ဆုံပြီးမှသူကပြောဆိုခဲ့တာပါမစ်စယန်ဟီလီနဲ့တွေ့ဆုံစဉ်အတွင်းရခိုင်ပြည်နယ်ပြည်ပခတိုင်းဒေသတွေကအကြောင်းအရာတွေအပါအဝင်အလုစခန့်အချင်းထောင်တွေရဲ့အခြေအနေတွေနဲ့ပတ်သက်လို့တင်ပြဆွေးနွေးခဲ့တာတွေရှိတယ်လို့မြန်မာမျိုးသားလူ့ခွင့်ရေးကော်မရှင်ရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးဝင်းမရကပြောပါတယ်ကုလထုကုစလေဒီတစ်ခေါက်လာရောက်တဲ့ခီးစဉ်မှာမြန်မာနိုင်ငံတွင်းတိုင်းရင်းသားဒေသတချို့မှာတိုက်ပွဲတွေပြင်းထန်နေသလိုရခိုင်ပြည်နယ်ဘက်မှာလည်းလူ့အခွင့်အရေးချိုးဖောက်မှုတွေရှိနေတဲ့ဆိုတဲ့ဆွဆွဲချက်တွေရှိနေပေမဲ့လို့သူအနေနဲ့မြေပြင်အခြေအနေအမှန်ကိုအစိုးရခန်းဆောင်မှာရှင်းသားတင်ပြနိုင်လိမ့်မယ်လို့ယူဆတဲ့အကြောင်းဦးဝင်းမရကပြောရည်ကိုပြောပါတယ်ကျွန်တော်အနေနဲ့တော့ပေါ်တော့သူတင်ပြမဲ့ဟိုယူဆချက်ကိုတော့ကျွန်တော်ဘာမှပြောဆိုလို့မရဘူးပေါ့နော်ဒါသူအနေနဲ့လွတ်လွတ်လပ်လပ်သူစီရင်ခံစားတင်သွင်းသူတယောက်အနေနဲ့တင်ပြပါအောင်။ဘာပဲဖြစ်ဖြစ်ပေါ့နော်။ဒီမှာဖြစ်ပေါ်နေတဲ့ဒီပဂတိအနေထားလေးတွေကိုတော့ပေါ့နော်မှန်မှန်ကန်ကန်ကျွန်တော်တို့ဟိုဖော်ပြနိုင်မှုကအရေးကြီးတယ်လို့မြင်ပါတယ်။ဘာကြောင့်လဲဆိုတဲ့အခါမှာကျတော့တစ်ဖက်ကနေပြီးတော့သူကသူ့ရဲ့ရှူတောင်တက်တက်နဲ့မြင်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလက်မခံနိုင်တဲ့အနေတကားထုတ်ဖြစ်တဲ့အခါမှာဒါအငင်းပွားတာမျိုးဖြစ်ရင်ကျွန်တော်တို့ဘလူနီးထဲမှာဒါထိရောက်နိုင်မှုမရှိပါဘူး။ဘာလို့လဲဆိုတော့ပြဿနာတစ်ခုကိုနေပြီးတဲ့အခါမှာကျွန်တော်တို့ပြေတယ်အောင်လုပ်တယ်ဆိုတာနှစ်ဖက်ညှိနှိုင်းကြရတာပေါ့နော်။နှစ်ဖက်အမြင်ပေါ့နော်။ဒါလေးတွေညှိနှိုင်းပြီးတော့လုံမသားလီရင်ကျွန်တော်တို့ရမှာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့အစီရင်ခံစာတွေမှာတော့ဒီမှာဖြစ်နေတဲ့ဒေတာအခြေအနေတွေအမှန်တွေကိုတင်ပြနိုင်မယ်လို့ကျွန်တော်တို့အဲ့လိုမျှော်လင့်ပါတယ်။လူခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်မစ်စယန်ဟီလီဟာရခိုင်ပြည်နယ်ကိုတွားရောက်လည်လာပြီးတဲ့နောက်ဒီလ18ရက်နေ့မှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်နဲ့လည်းတွေ့ဆုံမှုရှိပါတယ်။ဒါ့အပြင်ပြည်ထောင်စုအဆင့်ရခိုင်ဒေသစုံစမ်းစစ်ဆေးကော်မရှင်ဥက္ကဋ္ဌဖြစ်တဲ့ဒုတိယသမ္မတဦးမြင့်စင်နဲ့လည်းတွေ့ဆုံမှုရှိတာပါ။အဲ့ဒီမတိုင်ခင်မှာလည်းအရက်ဖက်လူအဖွဲ့အစည်းတွေနောက်မြန်မာစာနယ်ဇင်းကောင်စီနဲ့လည်းတွေ့ဆုံမှာဖြစ်ပြီးဒီလ20ရက်နေ့ကျရင်တော့သူ့ရဲ့ဒီတစ်ခေါက်မြန်မာနိုင်ငံခီးစဉ်အတွင်းတွေ့ရှိချက်တွေကိုရန်ကုန်မြို့မှာသတင်းစာရှင်းလင်းပွဲတည်းရဲ့ပြုလုပ်သွားဖို့ရှိပါတယ်။မစ်စယန်ဟီလီဟာမြန်မာနိုင်ငံရဲ့လူခွင့်ရေးဆိုင်ရာတွေကိုစုံစမ်းစစ်ဆေးပြီးရင်တော့မတ်လမှာကျင်းပမယ့်ကုလသမဂ္ဂလူခွင့်ရေးကောင်စီမှာအစီရင်ခံစာတည်းရဲ့တင်သွင်းသွားမှာဖြစ်ပါတယ်ခင်ဗျာ။